ซ่าลูไลดูกาลูเราไม่อยากอ่ะอ้าไม่ดีเลยอ่ะตั๊ดๆยีเบเดแม้ตั๊ดๆเยเรียเว้เจเจตั๊ดๆตะเกงญาแม้กันปาลาแม้ဆိုလို့ရှင်တော့ကျွန်တော်တို့ဘလူးမှတားလို့ရမှာမဟုတ်ပါဘူးအဲ့မင်းတို့ရဲ့ကံဟိုခဏလေးလမ်းကြုံပြောမင်းတို့ရဲ့ကံတော့ဒီတက်တက်လုံးတယောက်တည်းနေသွားမှာကံပေါ့နော်ဒီရင်သွားမမေ့တဲ့ငါတခါတည်းဟောလိုက်မယ်နော်ဒါငါတခါတည်းဟောလိုက်မယ်နော်ငါတခါတည်းဟောလိုက်မယ်ဟင်အာ嗯嗯啊嗯啊可不可以加你了哎呦就算了还没空你不要了你要干嘛了你要嘛啥对了秀要加你哪嘛嘛哦要加了放心你的你帮要加帮我演了买来了叽叽咯咯ဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ထုံးစံအတိုင်းကျွန်တော်ပဲဖြစ်ပါတယ်ကျွန်တော်ဒါဒီနေ့လေကျွန်တော်ရည်စားလေးတွေအများကြီးစုထားပါတယ်အဲဓာတ်ပုံလေးတွေလည်းပါတယ်ဗီဒီယိုလေးတွေဘာညာတရကလည်းပါပါတယ်ကျွန်တော်ဒီနေ့မှာအလုံးပဲနာမည်ကြီးခဲ့တဲ့ကျွန်တော်တို့အရင်မထက်ရဒါပေါ့နော်အဲမအူဝဲရဲ့ရုပ်ရှင်ကားကြီးပေါ့နော်တော်တော်များများလေးသိကြမယ်ထင်ပါတယ်ဆိုတော့အဲ့ဒီအရင်မထက်ရဒါကိုကျွန်တော်ဒါဒီ2021နှစ်ကုန်ကန်ဒီ version ကိုမကြည့်ဘူးတဲ့လူတွေအတွက်လည်းကျွန်တော်ဒီနေ့အရင်မထက်ရဒါတော့ဒါပဲပေါ့နော်ဒါပေမဲ့အဲနည်းနည်းဒါလိုမျိုးကြောက်စရာကောင်းတဲ့အရာကြီးတစ်ခုကိုလည်းကျွန်တော်ဒီနေ့ပြသပေးခြင်းပါတယ်။ကျန်တဲ့အဲခေါင်းစဉ်လေးတွေလို့လည်းရွတ်ပြမနေတော့ပါဘူး။ညာတိုင်းဒါကြီးပဲပြောရတာရှိုးနေမှာဆိုတော့လေဆိုတော့ကဲစကိုင်းအများကြီးပြောရင်စတွေတွေအများကြီးထွက်တယ်ဆိုတဲ့အတိုင်းပဲအဲခက်တော့တက်လေးပဲကျွန်တော်တို့ဒါစလဲကြရအောင်ပါဆိုတော့ let's go okay ဒီကဗီဒီယိုဘာညာတရကနေကြကွာစီမဆခဲ့မှာကျွန်တော်ဓာတ်ပုံနဲ့အရင်စမှာဖြစ်ပါတယ်။ဒီနေ့တော့ဗီဒီယိုမဟုတ်တော့ဘူးနော်အဲ့လိုလေအေးလေငါမေးစရာရှိလို့တဲ့အေးမေးတဲ့ငါနဲ့ငါကောင်မလေးတွေ့တာတဲ့တပတ်ပဲရှိသေးတယ်တဲ့ငါကောင်မလေးကပြို့ပြို့နေလို့တဲ့အဲ့ဒါဘာဖြစ်တာလဲမင်းကိုယုံလို့နေမှာပေါ့ကောင်လေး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 အဲပြောချင်တာကတော့နော်ပြောချင်တာကတော့မင်းတို့ဒီပခုံးကောင်းနေဆိုရင်ပေါ့ကွာပခုံးကောင်းနေဆိုရင်ပေါ့ကွာဒါပြို့တာတော့လေဒါသူတို့နေမကောင်းလို့ပြို့တာလေဖြစ်ချင်းဖြစ်မှာပေါ့နော်အဲ့မဲ့လေဒီဘက်ဒါအလွန်ပဲအဲဘောရာဘောဂျုတ်ပီတာတယ်ပေါ့နော်အဲဗာလေမင်းကိုယူလို့နေမှာပေါ့တဲ့အာစင်မပြေလိုက်တာကွာအေးဟာအဲ့လိုမဟုတ်ဘူးလေဟိုင်းအမားတဲ့ကျွန်တော်တို့တီလာတဲ့နေရဘာကောင်မို့လို့နေကိုငါတီရမှာလဲဟုတ်လဲဟုတ်တာတော့တော့သွားပြီအမကရတာသူလဲဘာညာပါနော်အဲဟိုင်းအမားကျွန်တော်တီလာဘာညာသူချို့ရလို့ရညာပါနော်ဖော်ရှော့ကလော့ထဲမလို့ရှင်းပြမယ်ဆိုတော့လူမှုဆက်ဆံရေးအင်မတန်ကောင်းမွန်တဲ့မမကြီးတွေတုံးနေကြအကွက်တွေပဲနော်ကျွန်တော်ပြောချင်တာကအဲ့လိုမျိုးနေရတာကနှုတ်ကျန်းရှာကျန်းနေမလောက်ကြပါနဲ့နေရတာကနှုတ်ကျန်းရှာကျန်းနေမလောက်ကြပါနဲ့နော်ဒါနေနိုးတွေဒီချိန်ကြီးတယောက်တည်းဖြစ်နေတာအဲ့လိုနှုတ်ကျန်းရှာကျန်းနေပေါ့အထူးသဖြင့်ပြောရရင်တော့ဒါဒီ90 kiss တွေပေါ့ငါဆဲတယ်ဝါရ sorry ဖူဖူကိုတွေ့လားဟမ်ဖူဖူကိုတွေ့လားဖူဖူကိုကွာကိုမျက်စိလှင်အောင်ရှာပါဒါစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်တို့ဒါလေးကို8ငါးကို8ကျွကျွ8ကိုလာရောက်ဆက်သွယ်ပြီးတော့เนาะဒါအဲ့လိုမျိုးတာယာနိုင်ပါတယ် Hey boy เอစမပြေလိုက်တာကွာဖိုးဖိုးကိုတွေ့လာတာဒါကွာကိုရှာပါနော်ဒါကွာကိုရှာပါနော်ဒါမျက်စိတွေနဲ့ဆရာကြီးတွေပဲမြင်နိုင်မှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဟိုအိုးကြောနေတော့ချမ်းကြောနေတော့ချမ်းချောင်းနေမင်းတို့ကမဟုတ်တော့ဘူးကွာဟဲ့ဒါငါ့ရဲ့ချစ်သူအစ်စ်လေးလိုက်ပြီးနှောက်ရက်မနေရောနဲ့ဟုတ်ပါပြီငါသူများပစ္စည်းဆိုရင်အဲ့လိုတစ်ချောင်းတော့မယူရနင်းသိရဲ့နော်ဘာမှလည်းမစားအေးသိရဲ့လေအဲ့ဒါဘာဖြစ်လို့လဲအိမ်မှာနင်းတွင်းကကြံနေရဲ့လေဟာအလားပြန်ယူအာရောက်ကောင်းလိုက်တဲ့အကွာကွာကောင်းလိုက်တာရောက်နော်ကျွန်တော်ဒါခြေတဲ့နော်ဒါသေးရောက်ဒါကို့ခြေခဲ့တဲ့ EH ကိုမြောက်ပေးတာမဟုတ်ဘူးမြောက်ပေးတာမဟုတ်အဲ့လိုမျိုးပြောဘာဘိုးကဘလွဲပြပြခင်ဗျားတို့ဒါပြောလိုက်ရတော့အားရတယ်ဟုတ်တယ်မလားဟဲ့ဒါငါရဲ့ချစ်သူအစ်စ်လေလိုက်ပြီးနှောက်ရက်မနေရောနဲ့ဟုတ်ပါပြီငါသူများပစ္စည်းဆိုရင်အဲ့လိုတစ်ချောင်းတော့မယူရနင်းသိရဲ့နော်အေးသိရဲ့လေအဲ့ဒါဘာဖြစ်လို့လဲအိမ်မှာနင်းတွင်းကကြံနေရဲ့လေဟာအလားပြန်ယူမောင်ရမယိုင်းတာရမယိုင်းတာကိုချစ်တဲ့သူနဲ့တသက်လုံးမဝေးခြင်းဘူးဆိုရင်ဒီလိုမျိုးလုပ်ပါဆက်ဆတော်ရနဲ့ဒဒန်းတန်လိုက်ပါကောင်းလိုက်လားဆက်ဆတော်ရနဲ့ဒဒန်းတန်လိုက်ပါကောင်းလိုက်လားနောက်ကြရင်သူ့တို့ဘသူနဲ့ပဲပြီးဆုံးဆုံးလက်ရှိမှာကိုနဲ့ပြီးဆုံးသွားပါပြီโอเคရယူလိုက်ပါလူသားဆန်လိုက်ယောက်ဘယ်ဆော်ကြီးလဲမသိကောင်းလိုက်တာဒန်ဒန်ဒန်သူပြောတဲ့ဒန်ဒန်ဒန်ဆိုကျွန်တော်တို့ကဂီတာတီးတာတို့အဲဒါဟိုပီယန်နိုပါညာအတူတူတီးတာကိုပြောတာဖြစ်ပါတယ်ပေါက်ပန်းလေးစဲတွေမတွေ့ပါနဲ့ဒီထဲမှာ
คลีดีเลยป่าวอะไรลูจีดีเลยป่าวอะไรมินุดีเนาะมินุสีเดทาวก็แดนแดนแดนเนาะจอยเราจะนะกูชิดได้ดูเนี่ยแต่ตลอดมือเฮจิมูสวยดูลมยุ่งเลยป่ะซาซาตัวอันเนี่ยแดนแดนอะไรป่ะน้องใจตัวตุบตุเนี่ยแบบปีส่งส่งและชิมากูเนี่ยปีส่งตัวป่ะพี่โอเคดูด้าสันอะไรย่าอยู่เลยป่ะดูด้าสันดูด้าสันอะไรไปยัดซอยเลยไม่ถึงเนาะยุ่งดีเนี่ยကျွန်တော်ကလမ်းကြုံလုံးလေးပေါ့နော်ကျွန်တော်ဒီထဲမှာဒါစိတ်တကြနေတဲ့ဒါညီကိုအဲညီကိုတွေဒါဘောဓာတွေအတွက်နော်ဒါငငယ်ကဆင်းရဲလို့ရေးတဲ့အရင်စူးစားခဲ့ရမှာအခုထိလည်းမချမ်းသာသေးတဲ့အတူရခေါ်များစားသူထွက်ပါပြီတဲ့ဘလူလည်းတော့မသိစိုင်းစီကတော့ကျွန်တော်လည်းမသိပါဘူးဘလူလည်းတော့မသိဒါနောက်ထားတာပေါ့နော်ဒါဝါသနာပိုင်ကိုယ့်ကိုရှာပြီးဖတ်ပေါ့နော်ဒါငငယ်ကလည်းဆင်းရဲလို့နေတဖြည်းဖြည်းနဲ့စူးစားခဲ့ရမှာဗာလေအခုထိလည်းမချမ်းသာသေးဘူးနောင်လည်းချမ်းသာမယုံလည်းမပေါ်ပါဘူးဆိုတော့ဒါကဘဝတနာတုတ်လို့ခေါ်တဲ့ဓမ္မစကြာတုတ်မှာအပိယိတာမယောဂဒုက္ခပိယိဝိပယောဂဒုက္ခယံဒနာလပတိတံပိဒုက္ခ။ဟာလုံးဝတကယ်တရားသမားများ။ယောကောင်းလိုက်လေယော။ဒါကဘဝတနာတုတ်လို့ခေါ်တဲ့ဓမ္မစကြာတုတ်မှာအပိယိတာမယောဂဒုက္ခပိယိဝိပယောဂဒုက္ခယံပိဇာနာလပတိတံပိဒုက္ခ။ဟာလုံးဝတကယ်တရားသမားများလုံးဝ။အပိယိမချင်းမနစ်သက်တော်သူနဲ့နော်။အပိယိတာမယောဂဒုက္ခပေါင်းပေါ်ရှင်တွဲရတာလဲဆင်းရဲခြင်းပဲ။ချင်းနစ်သက်တဲ့သူနဲ့ကုကွင်းရတာလဲစင်ရဲ့ခြင်းပဲအဲ့တော့ဒီစင်ရဲ့ခြင်းတွေကိုမခံနိုင်ရင်ခန္ဓာပြောင်းတော့လို့ဒီစင်ရဲ့ခြင်းတွေကတော့ကျွန်တော်တို့နေ့စဉ်ကြုံတွေ့ရမှာပဲအဲ့တော့ဖူးစာလူးလိုက်ဒူးကာလို့တော့မရပါဘူးအာမိုက်တယ်ဗျာတော်သူရေဗေဒင်မဲ့တွတ်တွတ်ရေရရပဲခြေခြေတွတ်သူတကယ်ညားမဲ့ကံပါလာမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘလူးမှတားလို့ရမှာပေါ့အဲ့မင်းတို့ရဲ့ကံခုခဏလေးလမ်းကြုံပြောမင်းတို့ရဲ့ကံတော့ဒီတသက်လုံးတယောက်တည်းနေသွားမှာကံပေါ့နော်ဗေဒင်တော့မမေ့တဲ့ငါတစ်ခါတည်းခေါ်လိုက်ပဲနော်ดางาตะคาได้ฮ้อไล่มั้ยเนาะงาตะคาได้ฮ้อไล่มั้ยมองฉิดะอ๋อดา2ลงตาเนี่ยยุ้ยเฉยไปเนี่ยมามายฉิดะโอเคฉิดะโตยกาวยูตะเหมือนสิมองเล้ไล่สวยอืมโอเคมาม่าตู้ตุ้ยจงเลยชิมไปแล้วครับมองเล้ตุ้ยจงเลยชิมไปแล้วပြောดาโอเคถ้าเกิด1500กิเลสตาริโอไม่เป็นตัดไหนเนี่ยปุถุชนหลุดาริหมั่นตวยรอดิโลเป้หลุดนี่มาဟုတ်တယ်ဒါတွေကအပူပါရှင်းပြောရရှင်တို့အချက်ရတာလေအပူပဲဟုတ်တယ်မဟုတ်လားကျွန်တော်အော်ဒါနောက်ကောင်တကောင်ကလာပြီးတော့များအဲယူမလားပြင်သွားရင်ရောအဆင်ပြေပါမလားကျွန်တော်ပြော long distance relationship เนาะဒါဓာတ်ရစင်ပို့ပြီးဆိုးမယ်ထင်ပါတယ်သူလှုပ်လှုပ်ရတာပိုင်းတွေးပူနဲ့တွေးပူနဲ့เนาะတေမပဲဒါတွေကဒါ AC ဖြစ်မဲ့ပေါ့เนาะကျွန်တော်ဒါဆက်မပြောချင်ပေါ့ပြောကျွန်တော်ပြောရင်ကျွန်တော်ပြောနေကြလို့ပဲစာရေးဆရာတွေထမင်းငတ်ကုန်လိမ့်ကျွန်တော်တို့ကအခုတိတော့ရိုက်နေပါတယ်ဒါပေမဲ့ရိုက်တတ်တော့မရိုက်တတ်သေးပါဘူးဟာနေသားပါအောင်နေသားပါမူးပြမူးနေတာနေသားဘာဖြစ်ရင်ကျွန်တော်တို့ကအခုတိတော့ရိုက်နေပါတယ်ဒါပေမဲ့ရိုက်တတ်တော့မရိုက်တတ်သေးပါဘူးအာဘာရီလဲရောက်နေကျွန်တော်တို့ကအခုတိတော့ရိုက်နေပါတယ်ဒါပေမဲ့ရိုက်တတ်တော့မရိုက်တတ်သေးပါဘူးမူးနေတာနော်မူးနေတယ်တူတယ်နော်မူးနေတယ်တူတယ်မူရီယာရွာဖားရီယာအော်တော့တဲ့အကိုကိုအရန်တတိယတဲ့အကိုမရှိတော့မှအကိုမော်တာဘလောက်ကြီးတဲ့ဆိုတာတိလိုက်အဲအကိုမော်တာဘလောက်ကြီးတဲ့ဆိုတာတိလိုက်ရပါတယ်ပြန်လာခဲ့ပါအကိုရဲ့မော်တာဘလောက်ကြီးရဲ့လဲနော်ဒါသူဆိုလိုချင်တဲ့မော်တာကတော့ကျွန်တော်ထင်တာတော့မြစ်တာကိုပြောတယ်နဲ့တူပါလေဘာမှမလဲဒီလေရီတွေဘာတွေများမှတ်မိမဲ့ကောင်းတယ်များဒီမှာရှိမယ်ဆိုရင်ဒါမင်းတို့အဲ့လိုမျိုးမထားခဲ့ပါနဲ့ကိုယ့်ရဲ့ဒါလေကြီးကတော့ဘာညာမစိုးပါဘူးလှပါတယ်ရှင်းပြောရရင်တော့ငါထပ်တော့လှတယ်ဗောနော်ဟိုဟိုနေတယ်မော်တာနော်ဟမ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 ်ညီသားပေါ့ဘာတွေဖြစ်နေကြတာဟမ်ပေါက်ပန်း40ကောင်းရင်ပါအဲ့လိုလှုပ်တာဟုတ်လားဟမ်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 အာကတော့ဘာဘောရီကြားနေတော့အာယောဒါရင်မထဲကဒါတော့မဟုတ်ဘူးเนาะကျွန်တော်ဒီ2021နှစ်ကုန်ပိုင်းမှာကြာတော့ဘလို့ဖြစ်သွားလဲဆိုတော့ရင်မထဲကဘောလီဖြစ်သွားတယ်ပေါ့เนาะโอเค let's go ဘလူးတွေလည်းတော့မသိပါဘူးတော်တော်လေးကွတ်ပါတယ်လက်တန်းเนาะရလိုက်တာတကားဘာလဲတကယ်ခောက်နေရတယ်မချေနေငါအတွင်းကတကယ်ပဲရှိတဲ့ဟာမလို့ပြောရဲဆိုမချေအဲ့ဒါဘယ်သူကပြောရလဲနေပြောတာနားနဲ့စကြာကြဝိုင်းမောက်ကိုယ်တိုင်ပြောရလေအဝိုင်းဟဲ့ဝိုင်း
ฮ้วายมาเนี่ยช่วยแค่ไหนเอาวายมาเชื่อมาเลยฮะนี่ติดรถไปตัวไอ้ชนน้องเราทานเฮ้ยนี่พามาจ้างเงินเนี่ยเงาเกินเงินกับเงาเปลี่ยนอยู่ไหนมามาชิมาด้วยงั้นจะแทบไม่ชิลาลาลูมีเลยเราเนี่ยพี่รอมามาชิ่งใจเนี่ยอุ่นอากว่านักแข่งเนี่ยจวนเสียอีกว่าโยมามาชิมาด้วยงั้นจะแทบไม่ชิลาลาลูมีเลยเราเนี่ยพี่รอมามาชิ่งใจเนี่ยอุ่นแน่แน่ดูแลเปียวเลยกูรีเนี่ยยาแล้วไอ้พี่รอกูรีอุเปย์ยี่บ้าเลยเปียวเลยเนบายเนจินดิเลยมะเฮมาบูชินะมาเป้มิ่บ่เลยจะมาเป้มิ่เลยเปียวล่ะชิโนบานาเนี่ยสิแหละชินะชินะมาไก่เต็มเนี่ยชิเนี่ยฉายเนี่ยกิสะเลยจะมาเปียวบ่าวมั้ยม้วยเนี่ยทีวีชูแจ๋าแน่นุแน่นเลยเปียวล่ะบานาเนี่ยสิแหละก้องไล่ดิซะจิ้นอ๋อเนาะเลตเตลสไปดิเชียวชิฉายน่ะม้วยแท้ลุล่ะไอ้ทําแม้จะมาแบบแต่กะเนี่ยล่ะชิเนี่ยฉายเนี่ยกิสะเลยจะมาเปียวบ่าวมั้ยม้วยเนี่ยทีวีชูแจ๋าแน่นุแน่นเลยเปียวล่ะบานาเนี่ยสิแหละเชียวชิฉายน่ะม้วยแท้ลุล่ะอีทําแม้จำมาเป็ดตะกะยืนใหญ่ไปแล้วตะลงมาเปียวเนาะอะแล้วโหกาวมามีวันชินเนาะแลจอกไปชนน้องหลุดอ่ะแห่มีวันอะทุบตะยิเปลี่ยนเนาะนี่บามามีวันเลทุบเสียไม่รู้ดังงามหมองอีมึงก็ท่านน่ะล่ะชินหมองไอ้หลุเปียวชินหมองปะเสบะเนบยาป่าหลุเลยตู้โหชินไม่จินแน่ชินไอ้ขอไปเอาคันอ่ะแห่มีวันทุบตะยิเปลี่ยนเนาะอะไม่ดีเนาะอะตวยแกกิสะเลยจำมาชินหมองมั้ยชินหมองอะตวยแกบัตเตเตชื่ออ่ะแลอะแน่อย่างตะแท้ไปชื่ออ่ะแล้วชินหมองตะบ้อเนี่ยเมิกแกล่ะมวยตีไล่ดากว่าอะตวยแกน่ะตะแท้ไปชื่อเด้ရှင်းပါလားရှင်းအနေနဲ့မကားလို့ပါရင်ဝင်သွားလို့စားလို့ဟဲ့မေခေါ်မြင်ပြောတာနေရာခမနဲ့နေရာမှာစားအသိလက်ရှိအောင်ယောက်ျားမျက်နှာမှာမထောက်ဟောယောက်ျားလာဘာရှင်းနေလဲနေပေါင်းယောက်ျားဘောင်းမရလဲမိုက်လိုက်လားជីជីကလတ်နဲ့ဝိုင်းရောဘာဖြစ်တာမေခေါ်လက်ထုတ်လိုက်တာဒါမမီတို့ခံလာလေမမီတို့ခံလာလဲမေခေါ်ထုတ်တယ်ဒီပြက်တယ်လားဒီကောင်မရှုပ်လို့ဖြစ်ရတာမောင်မေခေါ်မေးခဲ့လေမက်ချစ်စီမှာအတွင်းကဘာနဲ့တည်းရှိလဲဆိုတော့မှတ်မိတယ်မှန်လားအဲ့တော့မဲခေါ်တဘောနဲ့မိတာကိုဒီကောင်မှပလိတက်လာဖြစ်ရမင်းကမရဲ့မှကြောက်ကြောက်မိပြောတာလေချစ်ချစ်ဖြစ်မှာပေါ့မင်းရဲ့ဘွားမှာငါပဲမြစ်တတာနဲ့နေခဲ့ရအောင်ဘာလဲမင်းရဲ့ဘွားမှာငါပဲမြစ်တတာနဲ့နေခဲ့ရတာပြောချင်တာတော့မင်းတို့တွေပဲမြစ်ဆိုရင်လူရမှုနော်အဲ့ရောက်နေခဏလေမမီရောက်ခဏလေမဲခေါ်ထုတ်တယ်ဒီပြက်တယ်လေဒီကောင်မှရှုပ်လို့ဖြစ်ရမောင်မဲခေါ်မိခဲ့လေမက်ချစ်စီမှာအတွင်းကဘာနဲ့တည်းရှိလဲဆိုတော့မှတ်မိတယ်မှန်လားအဲ့တော့မဲခေါ်တဘောနဲ့မိတာကိုဒီကောင်မှပလိတက်လာဖြစ်ရမင်းကမရဲ့မှကြောက်ကြောက်မိပြောတာလေချစ်ချစ်ဖြစ်မှာပေါ့မင်းရဲ့ဘွားမှာငါပဲနဲ့တတာနဲ့နေခဲ့ရအောင်ဟိငါတီးရည်လာတဲ့နေ့တစ်ချက်ပိတ်ထားနေ့ပါလာနေပဲနေ့ဖြစ်တော့တိတ်ငယ်နေရတော့ကွက်ကိတ်ဆေးတောက်ပြီးကိတ်ပြလာတော့တိတ်ငယ်နေရတော့ကွက်လည်းနေ့ပါလာနေတိတ်ငယ်နေငါဘာမှမတတ်ဘူးနေနေခဏနေခဏမတည်းမှာဒါပဲမြစ်ဖြစ်လို့ဒါအဲဆေးတွေတောက်ပြီးတော့ဒါတိတ်ငယ်နေတဲ့ဒါညီကိုများရှင်းဒါမင်းတို့လက်တက်မဆန်းနဲ့နော်မင်းတို့နော်မင်းတို့ရေနော်အစီအစဉ်နဲ့ပြောပါနော်ရောက်နေနေမင်းနဲ့နေမှာမင်္ဂလာဆောင်ကြီးညဘက်မင်္ဂလာအိတ်ခမ်းထဲမှာငါတို့အိတ်တောင်လာချောင်းတဲ့လက်တက်ပြလို့ငါအထင်မကြီးတော့တာအခုအာအစီမပြေလိုက်တာကွာနေပဲနေဖြစ်လို့တိတ်ငယ်နေရတော့ကိတ်ဆေးတောက်ပြီးကိတ်ပြလာလို့တိတ်ငယ်နေတော့နေပါလာနေတိတ်ငယ်နေငါဘာမှမတတ်နိုင်နေမင်းနဲ့နေမှာမင်္ဂလာဆောင်ကြီးညဘက်မင်္ဂလာအိတ်ခမ်းထဲမှာငါတို့အိတ်တောင်လာချောင်းတဲ့လက်တက်ပြလို့ငါအထင်မကြီးတော့တာအခုချိန်နေမလို့ဖြစ်တော့ထည့်သေးလိုက်တာနေရောဒီညစားပြီးနေ့မင်းနဲ့နေ့မှပြင်တာဒီတသက်ကဒီအိမ်ကိုမမြင်ချင်ဘူးဒီကိစ္စကိုသိချာသိလာစုတ်ပြတာနေနဲ့ကလည်းစက်အိမ်ကိုစက်အိမ်ကိုစုတ်ပြတယ်နော်နေပါလို့ပါလေဒီတော့လူဘာမှလည်းကောင်းမှလည်းစပါမှလည်းငါတို့လည်းရွှေကန်းတွေကပြတ်မှာလားသွားမယ်အာသွားပြီအကွာရင်မထဲကဗိုလ်လီဇလန်လေးရသွားပါပြီအမှန်နဲ့ဟောရှင်းပါလားလောက်တာလည်းမဆက်နေချင်လို့ပြန်လာတယ်ဒါဒီ1 2 3 4 5ဒါဒီဘောရာ9ရောက်နဲ့တူပါတယ်။ဟာသားတော့ဟာသားပဲလေ။ဒါပေမဲ့ဘယ်လိုပြောရမလဲ။အပိုလိုမရှိဘူးနော်။တိရုပ်ဆောင်သွားတာ။ပြောတဲ့စကားလုံးတွေမှာလောကမန်ပါတယ်အကောလုံး။နှစ်ကုန်ကန်းဒီလေးရင်ပထရဗိုလ်လီပဲဖြစ်ပါတယ်။ကျေးဇူးများကြီးတင်ပါတယ်။ဆိုတော့ကျွန်တော်ဗီဒီယိုဒီမှာနေမယ်။ကျန်းသားကျင်ပါတယ်။ဆိုတော့ဒါညတိုင်းအဲ7မိနစ်လောက်လေးပေါ့နော်။အချိန်ပေးပြီးတော့လာကြတဲ့တယောက်ချင်းစီတယောက်နဲ့ကျေးဇူးအထူးပဲတင်ရှိပါတယ်။ကျွန်တော်ဒါမနက်ပိုင်းညအဲ9နိုင်ဒေါင်းကနေထုံးတာကျွန်တော်စုံလင်ရက်ဒီရောက်ကမှာပဲ။ပေါ်ပေါ်ပါလေးတွေပြန်လဲရည်ကြတာပေါ့နော်ဆိုတော့အလုံးမတက်တာပေါ့နော်